နာဤတနေ့တာငါခဏနေကြလို့ရှိအလောက်သွားတော့မှာပဲဒီမိုးချိုးပြီးတော့ပြင်ဆင်ရမယ်ဒါပေမဲ့အရန်လေးအေးနေတော့ရေမချိုးတော့ပါဘူးလေအဲ့ဆိုလို့ရှိရင်အဝတ်စားလေးပဲလဲလိုက်ပါမယ်ငါလည်းဟိုဘက်သွားဒီဘက်သွားနဲ့ရှုပ်ခက်လို့ကဲငါဘာဝတ်စားဝင်ကောင်းမလဲငါဘာဝတ်စားဝင်ကောင်းမလဲဟာအကြံရပြီငါရုံးသွားမှာဆိုတော့ရုံးဒါလေးပဲဝတ်လိုက်ပါမယ်โอเคအေးကြည့်လေဝတ်လိုက်မယ်ဘယ်ဆိုလို့လဲငါလှတာပဲငါဘာဝတ်အကုန်လှနေရဆိုတော့လေဟီဒါနဲ့နားအုပ်ဖို့တော့ကြတော့ဘာဝင်ကောင်းမလဲဒါလေးလှဒါလေးပဲဝတ်လိုက်ပါမယ်ဒါလေးကလှတယ်ဒီအင်ကြီးကဒီဘက်မှာပဲကောင်းထားလိုက်အနွေးတွေကတော့ဝတ်ရမှာအရန်အေးရယ်ဆိုတော့အနွေးရထားတယ်အကတွေ့ပြီဒီအနွေးရလေးလှဒါလေးပဲဝတ်လိုက်ပါမယ်မိတ်ကပ်ပြင်ရမှာပေါ့မိတ်ကလေးဆိုတော့ဒီပါမိတ်ကပ်ရင်ပြင်ရမယ်ဘယ်လိုထိုင်နေရလဲဟာဘယ်လိုလဲတော့โอเคပြီး okay brush တော့โอเคလာပါပြီထားလိုက်တော့ငကတော့မပန်းတော့ပါဘူးနားရုပ်ထားပါဖနက်လေးကဒီဖနက်လေးစီးလိုက်ကောင်းမယ်โอเคလွယ်အိတ်လေးကဒါလေးလွယ်လိုက်မယ်ကဲလှပါသွားမယ်ကဲခရစ်မတ်လည်းနေပြီဆိုပြန်တော့စင်တော့ပြီးသွားပြီဒါလေးပဲဖွင့်ရအောင်ပါโอเคဒီနေ့စားတာတော့အပြင်မှာပဲစားလိုက်ပါတော့မယ်စောသေးတော့ရုံးကဘာကြည့်မှမသိဘူးငါရန်ကုန်စင်တော့ကလေးတွေရတယ်နော်ဘလို့ကလေးတွေလည်းမလို့ဒီလောက်နှင်းနေကြပြီအေးနေတာတော့အမွေးတွေမိုးပဲလက်ပြက်ကြီးတွေနေကြတယ်ငါဆိုချမ်းလို့သွားတွေတောင်ကျိန်းတယ်အေးတယ်ဒီကလေးမလည်းမဝဘူးဟဲဒီလောက်အေးနေတာရေခဲကြောက်တယ်လာသေးရတော့ငါစိတ်ညစ်တယ်ကလေးတွေချောင်းဆိုလို့ကတော့သူတို့ပြေမဟုတ်ဘူးဆိုပြီးပြန်ပြောကြတယ်ပြောစင်ငါလည်းနည်းနည်းပူတာငါတော့ဘာမှချစ်ပါဘူးသူတို့အေးလေးဝယ်တောက်လိုက်အောင်သူများကြပြောတော့ငါကြဝယ်တောက်အမတော့ဖြစ်ကုန်ညီမလေးရေအမကိုလေတမယာအေးလေးတစ်ခွက်လောက်ဖြော်ပေးပါဟုတ်ကဲ့ပါအမခလာနီးနေပါအောင်နော်အေးအမရေရပြီနော်အမအေးညီမလေးရေကျေးဇူးပဲနော်ဟုတ်ကဲ့ပါအမနောက်လဲလာအပေးအောင်နော်အေးသွားပြီနော်ငါလည်းတနေ့ရမှာထောင်ပြီးတောက်မှာဒီနားလေးကလွတ်တယ်ကဲတောက်လိုက်ပါမယ်တောက်လိုက်ကောင်းလိုက်တာတစီငါလိုက်ပါမယ်အမိုက်ကိုတော့တေးချာလေးအမိုက်ပုံးနဲ့မပြတ်ဘယ်ကအိတ်တွေကလာထားနေလဲဒီဟာပါတော့အေးတော့ဆောက်အောင်မယ်ဘတ်စကားဒီချေဘတ်စကားတွေကလည်းမလာဆိုတော့ကဲခေါ်ထားတဲ့တစီကတော့လာပြီတစီစီရအောင်မယ်ကဲတက်မယ်ခဏလေးသွားလို့ရပြီဝီ
ကိုတော့ရောက်ပြီညီမလေးအလုပ်ကိုတခြားလုပ်နော်ဟုတ်ကဲ့ပါဂျာကြီးငါမန်နေဂျာရာထူးရထားဆိုကဲထိုင်လိုက်ပါဦးမယ်အလုပ်လုပ်အောင်အလုပ်လုပ်အောင်စိတ်ကလည်းမရှိတော့အဲ့လိုမျိုးပဲရိုက်လိုက်တော့မယ်တကယ်ပဲနေပါဦးညီမလေးဟုတ်ကဲ့အမပြောလေအမဟိုလေဟိုဒီနေ့လေဟိုကျောင်းကလေဟိုဘာကျွေးမှလည်းမသိဘူးအမမနေ့ကဘာမှမစားခဲ့တော့လေအဲ့ဘိုက်တေးအရင်စားနေလို့အဲ့ဘာကျွေးမှလဲလို့လေအမညီမတို့ကဒီနေ့လေဟိုအသားညက်ပါမို့ရှိအရင်ကတည်းကအမအဲ့ကျွေးမယ်လေနော်ညီမတို့ဒီနေ့ဘာမှတော့မကြွေဘူးအမပိုက်စာရေးကတည်းကမှရှိရဟာလေးတစ်ခုခုထုတ်စားလိုက်လေနော်အေးညီမလေးကျေးဇူးပဲကဲဒါလေးလားညီမလေးဟုတ်ကဲ့အမဟုတ်ကဲ့ကြိုက်တယ်ယူစားလိုက်နော်အမအေးကဲစားလိုက်ပါဦးဟဲ့ဘယ်ကဲပဲပြောင်းညံစားလို့ကောင်းလိုက်တာခုမှပဲပိုက်စာပြေသွားတော့ညီမလေးကျေးဇူးပဲနော်ဒီလိုကြွေးရအဲ့ဒါရုံးကအများစားလို့ရတယ်အမကျေးဇူးတင်ပြမလို့ပါအော်ရအမပကယ်စီးလာအောင်နော်ဟုတ်ကဲ့အမကဲအမပြောစရာရှိလို့အမကိုလေအခရာကြီးကအမကိုခေါ်ထားလို့စာရွက်စာတမ်းလေးပေးပြီးတော့လေအဲ့ခဏလာပါအောင်နဲ့အေးပြေးသွားလိုက်မယ်နော်ဟုတ်ကဲ့အမကဲစာရွက်စာတမ်းဆိုတော့စာရွက်စာတမ်းကဘယ်ဒီတော့ပြောင်းညာလည်းမသိဘူးအော်ဒီမှာတွေ့ပြီလက်မထိုးဘောဘန်လေးခဲတယ်ဟဲ့ဘောဘတွေယူရလိုက်မဟုတ်ငါအော်နေအောင်မနေပေးဘောမပုံမနေဘူးအခရာကြီးငါလည်းအခန်းနေမာနေဒီမှာဒါစီးဝတ်တယ်အခရာကြီးဝဲလာမယ်နော်အေးဝဲလာထိုင်အောင်ဒါစားလက်မထိုးပေးရမယ်ဟာလေးပါအေးကျေးဇူးဒီတကဘောပဲပါလိုက်ပေါ့အခရာကြီးအဲ့လိုပြောမယ်မကြိုသိလို့လေဘောပဲမှာတခါလေးယူလာအေးကောင်းနေကဲထိုးပေးပြီနော်အခရာကြီးပြောစရာရှိရဆိုလို့လေအဲ့ဘာလေးများပြောချင်လို့လည်းမသိဘူးငါပြောချင်တာထူးတော့မဟုတ်ပါဘူးဟဲ့ငါပြောချင်တာထူးတော့မဟုတ်ပါဘူးဒီတိုင်းပါပဲနင်တို့ငါလာစာတိုးပေးမယ်ဆိုတာလေအဲ့ဒါဝန်ထမ်းတွေငါမပြောရဲလို့အဲ့ဒါဂျာကြီးကနေသစစ်အခရာကြီးကပြောတယ်လို့နင်ကနေပဲပြောပေးအောင်နော်ဟုတ်ကဲ့အခရာကြီးပြောလိုက်ပါမယ်နော်အေးကျေးဇူးပဲသွားခွင့်ပြုပါအောင်နော်အေးနေဒီနေ့လှုပ်စောဆဲလို့ရရနော်ဘာဖြစ်လို့လဲဒီတိုင်းမဲ့လေနေပြောပေးလို့လေအားကြောင့်မလို့လှုပ်စောဆင်းလို့ရတယ်လို့ကျေးဇူးပါပဲဥက္ကရာကြီးသွားလိုက်အောင်မယ်နော်အေးသွားအဲ့လေတော်သဘောကောင်းတာပဲတခါတော့ဒီလိုသဘောကောင်းတာငါမတွေ့ဘူးငါလေးအေမီငါနာမည်နဲ့ရောကုန်ဟုတ်ကဲ့မအန်နာဘာဖြစ်လို့အခရာကြီးကပြောရသည်လားငါလည်းအချိန်သိမ့်မရှိလို့လေအပြေလေးခဏပါစရာရှိသေးရနဲ့အလုံစောဆင်းလိုက်မယ်အခရာကြီးရတယ်အလုံစောဆင်းလို့ရတယ်တဲ့တတိကပြောစရာရှိအခရာကြီးကငါတို့လာစာတိုးပေးမယ်တဲ့ဘယ်လောက်တိုးပေးမလဲတော့မသိဘူးเนาะအဲ့ဒါကိုဝန်ထမ်းတွေကိုပြောလိုက်ငါကတော့လုံးစရာရှိလို့အပြေလေးခဏသွားလိုက်အောင်မယ်ဟုတ်ကဲ့ပါပြောလိုက်တာသွားပြောလိုက်အောင်မယ်နော်အေးသွားပြောလိုက်အောင်အမလည်းသွားကြရှိသေးလို့သွားပြီဟုတ်ကဲ့ပါအမကဲစာရွက်စာတမ်းနဲ့အရေးကြီးစာရွက်စာတမ်းတွေတကြက်ပြည့်စည်ထားရမယ်သွားပြောတော့မလို့လားဟုတ်ကဲ့နောက်မှပြောမယ်လေခုလုံးလုံးဆရာလေးရှိသေးလို့လုံးလိုက်အောင်မယ်အေးလုံးညနေရောက်တော့အခါကဲသွားစရာရှိရလဲသွားပြီဆိုညနေရောက်ပြီ
ငါဘိုက်စားနေမတဲ့ကလည်းဖွာလေးတစ်ခုပဲစားထားတော့နေ့လေစားလည်းမစားသေးဘူးအဲ့တော့ဒီနေ့ငါပါမုတ်ကိုအဝပြစားပြစ်မယ်ဘယ်မှထိုင်လို့ထိုင်မှန်းမသိဘူးကဲလက်ဆောင်ပေးရတော့ဒီဆိုင်ကဟောက်ကြည့်လိုက်အောင်ငါကြောက်ဘာလို့မသွားစမ်းမှားလိုက်အောင်ဟုတ်ကဲ့မဘာလို့များမှာကြလဲမသိဘူးရှင့်အမောက်လေကော်ဖီရလည်းမတောက်တော့ပါဘူးအေးတစ်ခွက်ဟုတ်ကဲ့အပယ်ဂျူးစ်လေးတစ်ခုအပယ်ဂျူးစ်လေးတစ်ခွက်ရဲ့အပယ်ဂျူးစ်လေးတစ်ခွက်ရဲ့ပြီးလို့ရှိရင် rainbow chocolate cake လေးတစ်ခုရဲ့ strawberry cake လေးတစ်ခုရဲ့ပြီးရင်ပါမုတ်တွေပါမုတ်ကတော့ပါမုတ်ကပါမုတ်တွေရှိတယ်ပါမုတ်ကဟိုလေအောက်မှာခြာထားရလေဟိုအောက်တန်းမှာချီရလေဒါလေးဒီရလေးအဲ့အလေးပေးနော်ဟုတ်ကဲ့အမပေးပါမယ်အမ9မိနစ်လောက်တော့စောင့်ပေးပါနော်ဟုတ်ကဲ့ရရအမထားမယ်အမထိုင်စလို့ညီမတို့ဖက်ပေးမယ်လေအေးကျေးဇူးပဲကွယ်ညတော့တော့ဘောကောင်းကဲဒါအမမှာထားတဲ့အမမှာဒါအမမှာထားတဲ့ဒါလေးကိုပလေးပို့လိုက်မယ်နော်ဒါအမမှာထားတဲ့ rainbow chocolate cake လေးပါအမjuice ကအပယ် juice လေးကကုန်သွားလို့အမပါဒီထဲမှာဘာ juice လေးjuice ရဲ့ဘာ juice လေးတောက်မလဲ strawberry juice တောက်နော်ဟုတ်ကဲ့အမဒါအမမှာထားတဲ့ strawberry juice လေးပါကဲဒီဟာလေးလည်းမှာထားကဲတော့ပို့လိုက်ကျေးဇူးပါအမရေမထားရဲ့နောက်ဆုံးပွဲလေးပါမလိုချင်တာရှိလို့ရှိရင်မောင်လည်းခေါ်လိုက်ပါနော်ဟုတ်ကဲ့ကျေးဇူးပါတောက်ခွင့်ပြုပါအောင်နော်မကဲစားကြရတော့အများကြီးပဲဟေးစားလိုက်အောင်မယ်ကောင်းလိုက်တာစကားတော့မပြောနိုင်အေးလေးတောက်လိုက်ပါမယ်အေးရတော့တကယ်လေးတွေကိုပြည့်စီပေးခဲ့လိုက်ပါမယ်သူတို့တရားလွယ်အောင်မသွားပြီနော်ဟုတ်ကဲ့ပါမအကူဆိုင်ပြောင်းနော်ဟုတ်ကဲ့ညရောက်သွားတော့အခါပြမလိုက်တာပြမလိုက်တာ juice ကလည်းမကုန်သေးဘူးဒီနားလေးမှာပဲထထားလိုက်ပါတော့မယ်ဘာအေးကြီးလေးဝတ်အေးကောင်းမလဲမနေ့ကဝတ်ထားတဲ့အေးကြီးကအကောင်းကြီးပဲရှိသေးဒီအေးကြီးလည်းမဟုတ်ပါဘယ်ရောက်သွားလဲဒီမှာတည်းဒါလေးပဲဝတ်လိုက်မယ်ကဲအေးကြီးတွေကတော့ပြန်ပြီးတော့အဝတ်လျှော်တဲ့တောင်းနဲ့ပဲထည့်ထားလိုက်တော့မယ်ဒါရီခဏလေးနေရောပတ်စံအိတ်ချရမယ်ကဲဒါတော့တထားလိုက်ပါမယ်ခုလောလောဆယ်ဖက်နှက်ချလိုက်မယ်ကဲပြီးရင်တော့အိတ်တော့မယ်အရန်ကိုပင်မန်းနေပြီငါ့ရဲ့တနေ့တာအဲ့တော့ပင်မန်းနေမယ်လို့ထင်တော့မထင်တာမနေ့မှပဲဝတ်လျှော်ရမယ်တော်ပြီတကားကြီးပိတ်ကဲအိတ်တော်မယ်ဒါရပိတ်ထားပြီးသားပိတ်ထားပြီးသားရေးဆိုတော့အိတ်တော်မယ်ရက်နီးရဲဆိုတော့လာမလေးလေးကြာမယ်